အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့စာရေးဆရာနောင်ယိုးစေတက်ရေးသားထားတယ်။တော်တွင်မို့ဆိုအတွေ့အကြုံများအတွေ့အဆက်တွေအဖိုးတာကွဲလွဲဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့စာရေးဆရာနောင်ယိုးစေတက်ရေးသားထားတယ်။အဖိုးတာကွဲလွဲဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တတုတ်တို့အချက်ပါအတန်တွေကတောင်ငူဒေသလီးမန်အထက်ဘက်ရှိပတိချောင်းတွင်းကထွက်ပေါ်လာနေခြင်းပင်ဖြစ်ပါတယ်။ချောင်းရဲ့အထေးစီမှာတော့ညစ်သေးသေးအပေါ်ဖြူအောက်ဖြူအဝတ်တို့ကိုဝတ်ဆင်ထားတဲ့လူသားနှစ်ယောက်။အတိအကျဆိုရရင်ထိုသူနှစ်ယောက်ကလီးမန်ရဲဘက်ကြောက်ထုစခန်းစီကထွက်ပြေးလာတဲ့အကျဉ်းသားနှစ်ယောက်ပင်။မတည်ငါတို့ဘယ်ဟုဆက်သွမ်းကြမလဲ။မြင့်စိုးကကြောက်ခဲဖြစ်ထုချီကဖြုတ်နေတဲ့ခြေချင်းတန်ကွင်းကိုနှဲ့ကဖြုတ်ရင်ပြောပါတယ်။ဒီကနေလက်တလောအောင်စင်းမှုထက်အထက်ကိုလက်တာပိုကောင်းမယ်။ဘာလို့လဲဆိုတော့အထက်ကျအဖွဲစည်းတွေရှိတော့သူတို့လိုက်ဖို့ခက်နိုင်မယ်။ဟေးဒါဆိုရင်အဲ့ဒီအဖွဲစည်းနဲ့တွေ့ရင်ရောဘလို့လုပ်မလဲ။ငါတို့ကိုတတ်နိုင်လား။အဲ့ဒါတော့မပူနဲ့ကောင်းရင်ငါကရင်စကားနည်းနည်းပြောတတ်တယ်။ကရင်တွေကသူတို့စကားကိုတခြားတိုင်းသားတွေပြောရင်တိတ်သဘောကျတာ။ကဲအဲ့ဒါဆိုရင်လည်းတွေ့ဝေမနေတော့အခုပဲလက်ကျစို့။မြင်းစိုးကအတက်တရော်ပြောပြီးသူ့ခြေထောက်ကတန်ထောက်ပိုင်းကိုပြစ်ချလိုက်တယ်။ငါစီရဖြုတ်မရသေးကူအောင်။ငတရာအကူကြီးတောင်းတာမို့မြင်းစိုးအလင်းမြန်သွားကိုလိုက်တယ်။နှစ်ယောက်အားဖြင့်အတော်လေးကြိုးစားကြတော့တန်ချီချက်မှာဖွင့်လို့ရသွားတယ်။အဲနောက်နှစ်ဦးသားထိုနေရာလေးစီရနေနဘေးဝါတော်စီကိုဝင်ရောက်ကြပြီးတော့တောင်းမို့တက်သွားတယ်။2002ခုနှစ်နှစ်ကုန်ပိုင်းချိန်ကျွန်တော်စီရတပိတ်နှစ်ယောက်တောင်ငူမြို့လေးမိုင်ဒေသစီသွားရောက်ရင်အကြောင်းဖန်လာခဲ့ပါတယ်။ဖန်လာတဲ့အကြောင်းမှာတော့ရှခင်ကခင်မင်ခဲ့ဘူးတဲ့ကိုအောင်တောင်းအမည်ရှိထောင်မှုတယောက်ဟာလေးမိုင်ရဲဘက်မှာတာဝန်ကြတယ်။ထို့အတွက်တလုံးဟာကိုအောင်တောင်းရန်ကုန်ကိုအလုပ်ကိစ္စနဲ့ခဏလာရောက်စဉ်ကျွန်တော်နဲ့ပြန်ဆောင်ရပြီးသူတာဝန်ကြရလေးမိုင်ဒေသစီအလဲဘက်ခေါ်ဆောင်ခဲ့တယ်။ကိုအောင်တောင်းရဲ့ပြောကြားချက်ရသူ့ဒေသရဲ့အထက်ဘက်တန်တောင်နယ်ဘက်စီကိုအမဲပြစ်ခရီးလိုက်ပို့ပေးမိဖြစ်ကြောင်း။တားကောင်ပေါ်များတဲ့နေရာမှာပြက်ခတ်နိုင်ရန်သူစီစဉ်ပေးမယ့်အကြောင်းနဲ့ပြောလာတယ်။ဒါကြောင့်မင်းကျွန်တော်တို့ဆရာတပည့်မှာတော့စီးပွားရေးအလုပ်ဘက်စောင့်ချမိနေကဒေါ်လာချင်းကိုနားထားတာကြာပြီဖြစ်တာတကြောင်။နောက်အချိန်အများကြီးမပေးနိုင်တဲ့အတွက်လမ်းတာရဲ့ဒီခီးကိုစတင်ရန်ဖြစ်ပါတယ်။ရန်ကုန်ကနေညပိုင်းကားနဲ့ထွက်ခဲ့ကြပြီးမနှံစောမှာတော့တောင်ကိုရောက်ကတောင်ဝကြမှာကိုအောင်တောင်အကျိုးလွတ်တဲ့ကားလေးနဲ့လေးမိုင်ကိုဆိုက်ဆိုက်မြတ်မြတ်ရောက်ခဲ့ရှာပါတယ်။ဟာကိုဆိုင်ရေရောက်ရောက်ချင်းစောင့်နေထွင်ဖြစ်ရပြီဗျာ။ဗျာဘာရေးများလဲဗျာ။ခီးရောက်မဆိုင်ကိုအောင်တောင်းရဲ့စကားကြောင့်ကျွန်တော်စိုးရင်တကြီးမိလိုက်တယ်။ဒီလိုကိုဆိုင်ရဲ့ဒီမနေ့အစောကိုပဲကျွန်တော်စိုက်တာကရဲဘက်နှစ်ယောက်ပြီးသွားလို့ဗျ။ဟင်ဟုတ်လား။ဟုတ်ပါဗျာ။အခုအဲ့ဒီကောင်တွေကိုပြန်ဖမ်းမိရင်တောင်းနှင်းကြရမယ်။ဒီကောင်တွေဗျာဘယ်နဲ့အလုပ်ကျိုးစားတဲ့လိမ္မာလဲဆိုပြီးကျွန်တော်ကယုံကြည်ကိုးစားလို့သွားလာခွင့်ပေးမိတာ။အခုယုံကြည်မှုကိုအလွဲသုံးစားလုပ်ပြီးတော့ပြေးကုန်ကြရတယ်။ဟာဖြစ်မှဖြစ်ရလေဗျာ။ဟုတ်တယ်ကိုဆိုင်ရဲ့ဒီနှကောင်ကရွှေဘူဘက်ကနေဓမြမှုလူတတ်မှုနဲ့နှစ်ကြီးကြလာတဲ့ကောင်တွေအခုလွရက်ကလာပိုင်းလောက်ပဲလူတော့ချိန်မို့ရဲဘက်ကိုပို့လာတာဘာမှမကြသေးဘူးတပည့်လုပ်ငန်းပေါ်ရောကျွန်တော်ပေါ်ပါကောင်းချတော့ယုံကြည်မိသွားတာကျွန်တော်ပေါ်တာဗျာတော်သေးရတကူကအခုထောင်ပိုင်းကြီးကသဘောကောင်းတယ်ကျွန်တော်ညတာတဲ့အနေနဲ့ဖြစ်စဉ်ကိုလက်တလောအထက်ကိုမပို့သေးဘူးဒါပေမဲ့အချိန်တရက်တွင်ပြန်မိအောင်ရှာခဲ့တဲ့မမိရင်မနှက်ပြန်ကိုအထက်တင်မဲတယ်ဗျာတကယ်လို့ဒါဒီဖြစ်စဉ်အထက်ရောက်သွားရင်ကျွန်တော်တို့ဆုံးခုံမိပြီးအရေးယူခံရဖို့ကတိတ်ကြနေပြီကျွန်တော်တွေမဟုတ်ဘူးကျွန်တော်ဖွဲ့ပါပါကုန်ပါသူတို့ကိုကျွန်တော်တိတ်အားနာတယ်ဗျာဒါနဲ့သူတို့ခြေချင်းတွေဘာတွေခတ်ထားသေးလားခြေချင်းတော့ခတ်ထားတယ်ဗျာကျွန်တော်လက်ကနာယူကြည့်လိုက်တယ်မနေ့၈နိုင်ပဲထိုးတော့မယ်တောင်ကြီးဒေသမှာဒီဇင်ဘာအေးတက်ကအသားတွေကိုစိတ်ဝင်နေတယ်ကဲဒါဖြစ်လေသူတို့ဝေးရအောင်မထင်ဘူးဒီတော့အချိန်မနှောင်းခင်လိုက်ရှာကြဆိုလေကျွန်တော်တို့လည်းကိုရှာပေးရတာပေါ့ကိုဆိုင်မနက်ကမျိုးဘက်ကိုပိတ်ဖို့တဖွဲထွက်သွားကြတယ်ဒီတော့ကျွန်တော်တို့ကတော့တောင်းနေမှုစီစဉ်ထားတယ်အခုတော့လူလက်နဲ့ပြင်ဆင်နေုံဗျခဏနေလူဆိုရင်သွားကြမယ်ဗျထို့နောက်မှာတော့ကိုအောင်တောင်းနဲ့ကျွန်တော်ထိုးဖြစ်စင်နဲ့ပတ်သက်ပြီးစကားတွေဆက်ပြောဖြစ်နေကြတယ်အတန်ကြာတော့ကိုအောင်တောင်းရဲ့လူတွေရောက်လာခဲ့တယ်လူဆိုတော့ကျွန်တော်တို့အဖွဲ့အားချင်းချင်းကြီးဖြစ်တော်နေရှာဖွေရတဲ့ကြားထုစကံမှာထွက်ခဲ့ကြတယ်အဖွဲမှာကျွန်တော်ကိုအောင်တောင်းတဲ့စိုးလေးအပြင်
ကိုအောင်တောင်းရဲ့လက်အောက်ငယ်သား၃ဖြင့်စုစုပေါင်း၆ဦးဖြစ်ပါရင်သူတို့ဒီနားမှာခြေချင်းဖြုတ်သွားကြတာပဲ။တန်ခြေချင်းအပိုင်းစာတွေကိုကောက်ခါငင်ကမှတ်ချက်ပြုလာတဲ့ကိုအောင်တောင်းကိုဆိုင်လမ်းကြောင်းကောက်ကြည့်ပါဦးသူတို့ဘယ်ဟုသွားနိုင်မလဲ။ကိုအောင်တောင်းကမုတ်ဆိုးဖြစ်တဲ့ကျွန်တော်အားကိုဟန်တူပါရယ်။မြေပြင်ကတန်ကျိုးကွင်းဆက်များရဲ့ပြန့်ကျဲနေပုံကိုကျွန်တော်ကြည့်မိတယ်။ကြောက်ခဲများနဲ့ထုချေထားရနေရမှာကြံအပိုင်းစာများပြန့်ကျဲနေပုံချောင်းတိုင်းအစင်လိုက်မဟုတ်ပါဘူး။အစုံဆုံးမှအပိုင်းစာခက်ဆွေဆွေအနေထားဖြင့်ကဘာစီရောက်နေကပုံဟန်ကတစောင်းနေထားဖြစ်နေတယ်။ဒါကြောင့်ထွက်ပြေးသူရဲဘက်နှုံးမှအထက်စီတက်သွားနိုင်ကြောင်းကျွန်တော်ကောက်ချက်ချမိတယ်။သူတို့အောင်ဆင်းမယ်တော့ကျွန်တော်မထင်ဘူး။အပိုင်းစာတွေကိုကြည့်ရတဲ့လောက်တော့အလို့တကြီးနဲ့အထက်ကိုတက်မဲ့ပုံပဲ။ကိုအောင်တောင်းကကျွန်တော်ရဲ့ကောက်ချက်စကားအတိုင်းမြေပြင်အနေထားကိုသုံးသပ်တယ်။ဟုတ်လောက်တယ်ဗျ။ကဲဗျာ။ဘာပဲဖြစ်ဖြစ်စူးစမ်းခြင်းကအချင်းချင်းမဖြစ်စေဘူးကျွန်တော်တို့အထက်ကိုတက်ကြစို့ကိုအောင်တောင်းရဲ့စကားအစုံကျွန်တော်တို့အားလုံးပတိချောင်းရဲ့အထက်စီကိုဥတီကတက်ဖြစ်ခဲ့တယ်။ကရင်ပြည်ရဲ့တောင်တန်းတွေကတောရိပ်တောင်ရိပ်အလွန်ကောင်းလာပါတယ်။ဒါပေမဲ့ကျွန်တော်တို့မှာတောသဘာဝအလှတရားများကိုရှင်ကအပူချောင်းမခံစားမိနိုင်ကြဘူး။ညနေဆောင်ခဲ့ပြီကျွန်တော်တို့ဖွဲ့ကပတိချောင်းစီဆင်းလျက်တဲ့အတွက်တပေးကန်းကျောစီကိုတက်ကတဖုံဖြစ်ရှာပုံတော့ဖွင့်ခဲ့ကြတာကအချိန်ကုန်လူပန်းရည်သားဖြစ်ကြရတယ်။တစ်ဖွဲ့လုံးလဲပိုက်တွေစားကြပြီ။အားလုံးရဲ့မျက်နှာမှာဆက်လက်ရှာဖွေလိုတဲ့ဇောရှိပေမဲ့ပင်မန်းစာလောင်နဲ့ဒဏ်ကြောင်နွမ်းလျာနေကြတယ်။ကိုအောင်တောင်းကဒီချင်းတွေကိုရှင်းပြရတူပါတယ်။ပတိချောင်းတစ်ဖြက်စီစင်းကြတော့အားလုံးခဏနားကြတယ်။ကိုဆိုင်ရင်တဏီကုံတော့မယ်ဗျ။အချိန်ကြီးတော့ခုထိထူးမလာဘူး။ကျွန်တော်စိတ်လျှော့လိုက်ပြီဗျာ။အားလုံးပဲလမ်းဘက်ကိုပြန်တက်ကြပြီးတော့ပြန်ကြမယ်။ကျွန်တော်ကထုံမြတ်တာပြောမိတယ်။မိတ်ဆွေဖြစ်သူကိုအောင်တောင်းအတွက်တော့စိတ်မကောင်းပါဘူး။ကဲအားလုံးပဲလမ်းပေါ်ပြန်တက်ကြဟဲ့။ကိုအောင်တောင်းရဲ့စကားကြောင့်ကျန်လူများရဲ့မျက်နှာတွေအနည်းငယ်ဝန်းပါသွားကြတယ်။သူတို့ရှင်ထဲမှာအပူတွေရှိပေမဲ့နောက်ခါလာနောက်ခါစီရှင်းရံပြင်ဆင်ထားတတ်ကြပါရဲ့။ဒီလိုဝန်ထမ်းတွေရဲ့စိတ်နဲ့သဘောထားကျွန်တော်သဘောပေါက်မိတယ်။အားလုံးဥတီယာပြောင်းပြီးလမ်းရှိရာစိတ်ကိုထွက်ခဲ့ကြတယ်။တနိုင်ခန့်အကြာတောတိုးပြီးတော့နားထဲမှာကားတန်ဆိုင်ကယ်တန်တွေတက်တဲ့ကြားလိုက်ရတယ်။မကြပါဘူး။အကွေကအတက်စင်းများနဲ့တန်တော်ကြီးလမ်းမစီကိုတက်ရောက်နိုင်ခဲ့ကြတယ်။ထူအကာကိုအောင်တောင်းကသူ့ရဲ့ icon လမ်းလျှောက်စကားပြောဆက်နဲ့စကန်းစီကိုကားလမ်းခေါ်တယ်။ပြီးတော့ကဲကိုဆိုင်ရင်ကားတော့လမ်းခေါ်ထားပြီ။နောက်တနိုင်လောက်ကြာရင်ရောက်လာနိုင်မယ်။လက်တလောတော့ဒီနာဝင်းချံဆိုင်လေးကိုစီသွားပြီးသတင်းစုံစမ်းရင်းနဲ့ထမင်းစားကြတာပေါ့။အချိန်ကညနေ3နာရီခန့်ရှိနေပြီ။တဖွဲလုံးဈေးဆိုင်ရှိရာစီကိုသွားကြတယ်။လမ်းချင်းနေကြည့်ပြီးတော့ခရီးတာကိုသုံးသက်တော့ကျွန်တော်တို့က73မိုင်တောင်အပန်းဖြေစခန်းကိုမင်းကျော်လုံခဲ့ကြတယ်။ထိုစဉ်ကလမ်းမဆက်သေးကြောင့်ထိုနေရာရယခုချိန်တော့မစီကားသေးပါဘူး။စာလောင်မှုကိုဖြည့်တင်းရတော့မှမို့အားလုံးကတက်ကြွလမ်းဆက်နေတယ်။ဒါပေမဲ့ကိုအောင်တောင်းကတော့အပူရုပ်ကိုဟန်လောက်ကနေရတဲ့သူပဲ။ဆိုင်ကလေးကတင်းငယ်ပေမဲ့အခင်းချင်းတန့်ပြန်လာတယ်။ရှောင်းချသူတွေကကရင်လူမျိုးများပင်ဖြစ်ကြပြီးအသက်အရွယ်အားဖြင့်50ဝန်းကျင်ခန့်ရှိကြတယ်။ဖုခွားတို့နင်တို့ဘာစားမလဲ။မတို့ဘာဟင်းတွေပြင်ပေးရမလဲ။ဆိုင်ရှင်ဖာတီကယူသားပေါ်လင်းစွာမေးလာတယ်။အသားဟင်းဘာတွေများရတယ်လဲဖာတီ။အေးကွယ်အသားဟင်းဆိုရင်တော့တောကောင်သားဆိုရင်ဆက်သားရမယ်။ဂျန်နဲ့ဝတ်တူချက်တူလည်းရှိတယ်။ဘာစားကြမလဲ။ကိုအောင်တောင်းကအားလုံးကိုဘာမှမလဲလို့မေးဆက်ပြတယ်။ကျွန်တော်ကတော်ကောင်သားကိုလူဆောင်ချပေးပါပါတီကျန်တဲ့ဟင်းကတော့နှမေစီလောက်ပဲပေးပါအေးအေးနင်တို့ကြည့်ရတာတိတ်ဆာနေကြရတဲ့နဲ့ငါမြင်မြန်လုပ်ပေးမယ်ဖာတီကသူစကားအတိုင်းပဲဟင်းများထမင်းများကိုအမြန်အမင်ပြင်ပေးတယ်အမိုးလည်းတွက်လက်စွာလုပ်ပေးရင်အချိန်ချင်းစောဩနေတယ်တအောင်ကြတော့ထမင်းဟင်းတွေစုံလေပြီမို့ကျွန်တော်တို့ကခေါင်းမဖော်စတန်းစားကြတယ်စက်သားဟင်းမှာလက်ဆက်ပြီးတော့ချိုးမြင်လာတယ်ဟင်းပွဲတွေကစုံလင်လှပါတယ်ရှရှာပါပါຫນွေပိုင်းမှာမှာပေါ်များစွာပေါက်ရောက်တက်တဲ့ပဒက်စာကိုကစုံရွက်ဖြင့်ခက်ကြဲကြဲခတ်ထားတဲ့ချင်းဟင်းကလည်းကျွန်တော်တို့အတွက်ကတွင်းမြင်စရာဖိုးခွားတို့တိတ်ကန်ကောင်းတယ်လေအရင်ကဆိုရင်ဈေးဟင်းတွေတော့ပဲရောင်းနိုင်တာမနေ့ကမှမိုးဆိုးစောနစ်ကစက်သားလာရောက်လို့နင်းတို့စားရတာဖားတီကထမင်းစားမဲ့နဘီနာကလည်းလာပြောနေတယ်ကိုအောင်တောင်းကခေါင်းကိုညှိနေကျွန်တော်ကဒီဘက်ကအမဲပေါ်လာဖားတီပေါ်ရယ်ဆိုရမလားပါလာတော့ငါမသိဘူးပြောရရင်မုတ်ဆိုးတော့ရှာရလေ။ဒါနဲ့ဖုခွားတို့ကမုတ်ဆိုးတွေလား။ဖာတီကကျွန်တော်နဘေးချထားရိုင်ဖယ်ကိုကြည့်ကမေးလာတယ်။ကျွန်တော်ကတော့မုတ်ဆိုးပါပဲ။ဒီဟာဆရာတွေကတော့အချင်းဦးစီးကဖာတီ။
ကာရင်ကတော့မနက်ကရှဲဘက်နှစ်ယောက်ပြေးသွားလို့တောင်းနေရပါသေးရဲ့။အော်နင်တို့ပြန်တွေ့ကြလား။မတွေ့ပါဘူးသေးရဲ့။ခြေရခြေချင်းရတော့တောင်ကျောတွေပေါ်တက်သွားတာပဲ။ဒါပေမဲ့ရှာမတွေ့ဘူးဖြစ်နေတယ်။ဖတ်တယ်ရောဒီဘက်ရောက်လာမြင်မိသေးလား။ဟေးငါတော့မမြင်မိဘူးလေ။ဖတ်တယ်ကတွေးတော့နေဟန်ပြင်းရင်တက်သွားတယ်။ကျွန်တော်ကထမင်းစားနေတယ်။အတန်ကြာတော့ဖတ်တယ်ကရေးပုတ်ကတော့ငါနင်တို့အကြံတစ်ခုတော့ပေးချင်တယ်။နင်တို့ယုံမယုံတော့ငါမသိဘူးပေါ့။ဖတ်တယ်ရဲ့စကားကြောင့်ထမင်းကိုသာအာယုံဆိုင်စားနေတဲ့ကိုအောင်တောင်းခေါင်းထောင်ကြည့်လာတယ်။ဘလူများလဲဖတ်တယ်။ကိုညင်နိုင်ကိုညင်ပါအောင်။လိုက်လိုက်လဲလဲတောင်းဆုံဖို့ဖတ်တယ်ကအေးငါပြောချင်တာကသူတို့တောင်ပေါ်တက်သွားတာသိကြတယ်ဆိုနင်တို့ရင်ဖတ်တယ်တာကွဲလွဲကိုအကူကြီးတောင်းချီပါလားလို့။ဗျာဖတ်တယ်တာကွဲလဲဆိုတာကဖတ်တယ်တာကွဲလဲဆိုတာကနေပိုင်ကြီးလိုပဲပြောရမှာပေါ့လေ။ငါတို့ပျောက်ရှာရကြသူ့ပွဲတင်ပြီးအကူကြီးတောင်းရင်ပြန်ရအောင်အကူကြီးပေးတယ်။ကိုအောင်တောင်းကကျွန်တော်ကိုလက်တို့လာတယ်။တဘောကတော့ကျွန်တော်ဆုံးဖြတ်ချက်ကိုသူရယူလို့ချင်မယ်။ကျွန်တော်ကကျွန်တော်အနေနဲ့ကတော့ဘာပဲဖြစ်ဖြစ်လုံးကြည့်တာအကျိုးမရောက်ဘူးလို့ယူဆမိတယ်ဗျ။ကိုအောင်တောင်းတဘောဟာရောကျွန်တော်လည်းလုံးကြည့်မလားလို့ယုံနာမယုံနာထက်တခုခုထူလာတော့လည်းမနေဘူးပေါ့။ကျွန်တော်ဖတ်တီကိုကြည့်လိုက်တယ်။ကဲဖတ်တီရေကျွန်တော်တို့ဖတ်တီတာခွဲလွဲကိုအကူကြီးတောင်းချင်တယ်ဘယ်လိုလုပ်ရမလဲ။နင်တို့လုပ်မယ်ဆိုရင်တော့အခုပဲပွဲတင်ပြီးတော့ပတာပေါ်ငါလှုပ်ပေးမယ်။ဟုတ်ကဲ့ဖတ်တီကူညီပေးပါအောင်ဗျာ။အေးနင်တို့လုပ်မယ်ဆိုရင်တော့အခုပဲပွဲတင်ပြီးတော့ပတာပေါ်ငါလှုပ်ပေးမယ်။ဟုတ်ကဲ့ဖတ်တီကူညီပေးပါအောင်ဗျာအဲ့နောက်မှာတော့ဖတ်တီကအမိုးအချိုးချောင်းပြောပြပေးဖတ်တီတာကွေကိုပတ်သားမဲ့အစီအစဉ်ကိုစတင်ဆောင်ရွက်တော်တယ်ညနေအတော်ကလေးမောင်စားပြုချိန်မှာတော့ပြုဖွယ်ရာကိစ္စတွေပြီးစီးခဲ့တယ်ကဲဖုခွားတို့နင်တို့ပြန်ရင်လည်းပြန်ချီတော့ခုညအောင်တခုခုတော့ထူးခြားလာလိမ့်မယ်ဟုတ်ကဲ့ဖတ်တီအဲ့နောက်မှာတော့စကန်းကကာရှောင်းနှစ်ပြီးမို့အားလုံးကားဝတ်တက်ကစကန်းစီကိုပြန်ခဲ့ကြတယ်အပါဘိုက်တွေလည်းစာလာပြီကွာချမ်းလင်းချမ်းလာပြီတနေကုန်လူနေပါတောတောင်အတွင်ပြေးလွှတ်နေရတာမို့ဝမ်းတွင်းကစာလောင်တဲ့ဒဏ်နဲ့ဒီဇမိုင်းအေးဒဏ်ကိုမခံစားနိုင်စွာရေရွတ်လာတဲ့ညင်ဆိုးရဲ့စကားတိကျမအောင်ကွာဒီအကြီးကငါတို့အတွက်သေရရှင်ကြီးကွာတကယ်လို့သာပြန်မိသွားရင်နောက်ထပ်ထောင်သက်ထတ်တူဖို့ပဲရှိတယ်ဒါလေးတော့တိကျမအောင်ဦးဆောင်သူငတရားချမ်းစိန်နေတဲ့အတွက်သူ့လက်မောင်းများကိုလက်ဖောင်းအဖြစ်အချမ်းပြေပွတ်တက်ရင်ဆိုတယ်ငါလည်းအတော်စာနေရကွာခုကစောင်းလေဆိုတော့တော်ရဲမှာအသေးနံကရှာတယ်။ကံကောင်းလို့အရှိမတောင်ရတဲတွေတွေ့ရင်တော့ငါတို့စားစရာရမှာပါကွ။ကေဆက်သွားကြအောင်ဆို။ရဲဘက်ပြေးများပေမို့လက်တလောသွားစရာနေရာကနှစ်ထိပ်။လူသူတော်ရဲကိုလည်းသူတို့မသွားရဲကြအောင်။ဒါကြောင့်တောစီကနှစ်တက်နှစ်အောင်သူတို့တိုးဝင်မိကြတယ်။ကျွန်တော်တို့အားလုံးစကန်းစီပြန်ရောက်ကြပြီးညာဦးပိုင်းမှာတော့ကိုအောင်တောင်းကထောင်ပိုင်ကြီးထံကိုဖုန်းနဲ့မတွေ့ကြအောင်ဆက်သွယ်ကပြောတယ်။သူကထောင်ပိုင်ကြီးကကိုအောင်တောင်းကိုစုပူတယ်။အနေပြန်မှာတော့အထက်ကိုစတင်ကအရေးယူမယ်ဖြစ်ကြောင်းပြောတယ်။ကိုအောင်တောင်းမှသူ့ရဲ့ပေါ်ရုံမှုအတွက်လုံရဲရင်ခင်းရရမယ်ဆိုတဲ့တတိတရားကိုမွေးဖွားရုံမှာအပကျွန်တော်တို့မှာကခီးပန်းနာတစ်ချောင်းနိလေယာပင်မနာကတဖုံကိုအောင်တောင်းအတွက်ပူပန်မိတာကတဖက်ရဲမှုညာစောပိုင်းမှာပဲအိယာစီဝင်ရောက်ခဲ့ကြတယ်။ဟာတောင်ရတဲပဲကွာငတိရဲ့ရေရွတ်စကားကျေအောင်ပြစ်မသိမကွယ်မြင်ကွယ်လေမှာတောင်ချီလွင်ပြင်ဆောင်ကလေးစီမှာရှိနေလေတဲ့တလုံးမီးဖို့ထားတဲ့အလင်းရောင်ကိုအဝေးမှလှမ်းမြင်ကြရတယ်။အသေးချာပဲတွားကြမယ်မြင့်စုံ။အဲ့ဒီမှာစားစရာတွားတောင်းကြမယ်။ငတိယရှေ့ကထွက်သွားဟန်ပြင်းနေ။မြင်းစိုးကအနောက်ကလန့်ဆွဲတယ်။ခဏနေပါဦးငတိယ။ဒေါ်ကြစကန်းကလူတွေဖြစ်နေဘလို့လို့မရော။မြင်းစိုးစကားကြောင့်ငတိယဟက်ခနဲ့ရှိမောပြီ။ငါကောင်ရဲ့မင်းနဲ့လည်းအရင်ကော။ဒီမဲ့တို့မြမဝန်တန်းများဟာဆိုရင်လေလုပ်ငန်းပေါ်အဲ့ဒါလောက်ကြေပွန်စိတ်မထားကြောက်ကွာ။လာအဲ့ဒါတောင်းရတဲ့အဆက်ပဲတွားကြစို့။နှစ်ဦးသားတောင်ရတဲစီကိုလှမ်းထွက်ခဲ့ကြတယ်။အနီးရောက်တော့တဲတဲစီကလှုပ်ရှားမှုအရေးတချို့တွေ့ရတယ်။ဖြစ်ပါမလားငတိယ။ဖြစ်ပါရဲ့ကွာမပူနဲ့။အထဲဝင်လာနဲ့ငါနည်းနည်းကြမ်းပြလိုက်မယ်။ငတိယပြပြဆွဆွသူ့လက်ထဲကတေးချာမြည်နေအောင်တွေးထားတဲ့တန်ချွန်လေးကိုထုတ်ပြတယ်။ချကွာ။မြင်းစိုးကလည်းစိတ်ကိုရဲစေးတင်ကပြောလိုက်တယ်။အဲနောက်နှစ်ဦးသားတောင်ရတဲစီကိုချဉ်ကပ်သွားကြတယ်။အဖိုးကြီးတယောက်ပဲရှိတာဟာ။တဲနည်းရောက်ချိန်မြင်းစိုးကအတွင်းကိုကြည့်ပြီးရေရွတ်လိုက်တယ်။အဖိုးကြီးကအဖျူရောင်ကရင်တင်တာညံ့ညွန့်ကိုဝတ်ဆင်ထားပြီးမိဖို့အနီးမှာအုတ်တလုံးနဲ့အလုရှုံနေတယ်။တဲပြုံကြောခိုင်းထားတာမို့ငတိနဲ့မြင်ဆိုးရောက်နေတော့သူမမြင်နိုင်ပါဘူး။ထိုချိန်မှာငတိကတဲထဲစီကိုဖြတ်ခနဲဝင်လိုက်ပြီးအဖိုးကြီးရဲ့နောက်ကျောစီကိုကတ်ကတန်ကြုံနဲ့ထောက်လိုက်တယ်။
အဖိုးကြီးရုပ်ရုပ်လုံးမမကြံနဲ့နော်ညင်းညင်းနဲ့အဖိုးကြီးကကားဆက်ကနေဆန့်သွားပြီနင်တို့ဘာတွေလဲကျို့တို့ကထောင်းကပြေးနိုင်သူတွေပဲအခုကျို့တို့ပိုက်စားတယ်ခမည်းစီမှာပါရှိလဲအော်နီယိုဒီနီးနားမှာခမည်းတော်အဖွဲတွေများရှိအောင်မလားဘသူမှမရှိဘူးဖို့ကွာနင်တို့ကွယ်ပိုက်စားတာများငါ့ကိုချင်းချောင်းနေရသေးတယ်ဟိုးကအိုးတွေထဲမှာထမင်းရောဟင်းရောရှိတယ်နင်တို့စားချင်းငါတော့ဘာမှမလုပ်ကြနဲ့ကရင်ဖိုးကြီးရဲ့စကားကြောင့်ငတေရောမြင့်ဆိုးပါမျက်နာတွေဝင်းလက်သွားတယ်မြင့်ဆိုးရှေ့မရှိသွားကြည့်စမ်းမြင့်ဆိုးဖိုးကြီးညွန့်ပြတဲ့အိုးရန်ကလေးစီကအိုးခွက်တွေကိုလှန်လျောလိုက်တယ်အပါမှွေးနေရပဲအိုးထဲမှာထမင်းဟင်းတွေကအပြည့်ဒါပြင်ဟင်းမှလည်းမြင့်ချောက်ပြည့်ချက်ထားတဲ့တူတဲ့ဝက်သားဟင်းတွေမှွေးပြတဲ့ရနံ့ကဆာလောင်နေတဲ့မြင့်ဆိုးကလူကြီးစဲသွားတယ်ထမင်းရောဟင်းမှရှိတဲ့ငတေငတေဝန်းတာသွားတယ်မြင့်ဆိုးကတော့ထမင်းဟင်းတွေကိုတံပကံပြားမှာခုခံနေပြီ။ဟေ့ဖိုးကြီးခမရညင်ညင်နေနော်ကျုပ်သမင်းစားအောင်မယ်။အေးကျုပ်ပြောထားရတဲ့မှာရုပ်ရုပ်လုံးကျုပ်တက်မှာ။အဲ့တော့စိတ်ချဖို့ကွာ။ငါတို့ကရင်တွေကဂတိသက်ဆောင်တန်မိုးထားတယ်။ပြီးတာပဲ။ဂတိကဖိုးကြီးကိုလွှတ်ပေးလိုက်တယ်။ပြီးတော့မြင်းစိုးခုခတ်ပေးတဲ့သမင်းပကံရှုကအငမ်းမရစားတယ်။မြင်းစိုးကလည်းငတိလိုပဲသမင်းကိုအငမ်းမရစားတယ်။စားလောင်နေရဲ့ပြင်ထောင်သမင်းထောင်ရင်းကိုသာနှစ်ရှည်လာများစားတော့ခဲ့နေရတယ်သူတို့အတွက်တော့အခုဟင်းလျာတွေကတကယ့်ကိုနဲ့တောက်တာလို့ပဲဖို့ခွာဟောဟူကခွက်ငယ်ထဲမှာငေးသေးထောင်းရှိသေးတယ်တရင်ဖိုးကြီးကသဘောကောင်းစွာပင်ထညွန်းတယ်ငတေတို့လည်းလင်းမြန်စွာပင်ထားယူပြီးထမင်းကိုထပ်မံစားကြတယ်မြို့သီးထောင်းရဲ့အရာဝတ်မှုကအမခံပါဘူးခုနကဟင်းတမယ်ဖြစ်စားနေရမှာအနေငယ်ဟာတတာဖြစ်ပေမဲ့ယခုမှတော့တလောကလုံးပြည့်စုံသွားတဲ့ရမယ်သူတို့နှစ်ဦးထမင်းစားနေချိန်မှာကရင်ဖိုးကြီးကမိဖို့နီးမှာရင်းနှီးဦးတည်နေတယ်မိဖို့ကအလေးရောင်ကြောင့်၎င်းဖိုးကြီးရဲ့မျက်နှာကိုမြင်ဆိုးလို့မသိမကွဲမြင်ကြရတယ်။အဖိုးကြီးကအသက်60ကျော်ခန့်အရက်ကပုပြက်ပြက်လူကောင်ကခက်တေးတေးဒါပေမဲ့တန်တုံးမြန်တုံးရှိတဲ့ဟန်ပဲ။ပါးစပ်ကနှစ်ပေါင်းများစွာကွန်းဝါခဲ့တယ်ထင်ပါတယ်။ညထေထေကွန်းကြီးများဝင်တက်နေတယ်။အတန်ကြာတော့ငတေတို့နဲ့ရောက်ထမင်းစားလို့ပြီးစီသွားတယ်။သူတို့နှစ်ဦးရဲ့စားတောက်မှုကြောင့်ဦးရဲမှာထမင်းရောဟင်းမှာမကျန်တော့ဘူး။မြင်ဆိုးကအိုးခွက်ပကံနဲ့တင်းဆဲလိုက်တယ်အမန်တော့တိတ်နေဆိုတာထက်ကြုံတလို့ထက်လိုက်ချင်တာစားလို့မြင်ရလားပုခွားတော့စားလို့မြင်လားမမြင်လားတော့မမေးနဲ့ခမည်းထမင်းနဲ့ဟင်းတွေကုန်ပြီခမည်းမစားရသေးဘူးဆိုရင်တော့ကို့ဘာသာကိုထက်ချက်စားတော့ငတေးကလက်စေးပြီးသူ့ကပုံးစားနဲ့လက်တော့ကဆိုပါတယ်ရှားပါတယ်ကွယ်ပုခွားတော့ဝမ်းဝါရင်ပဲဖာတီချင်းနဲ့ပါတယ်ကဲလာဒီမှာရင်နွေးလေးတောက်ပြီးတော့အချမ်းလာဖြစ်ကြအောင်ငတေးရောမြင်ဆိုပါအခုမှချမ်းအေးတာကိုတတိယမိတယ်ခနကတော့စာလောင်မှုကြောင့်ဒါတို့တို့ကယူမထားနိုင်ကြအောင်အပါအခုမှပဲနွေးသွားတော့တယ်မြင်းစိုးကရေရွတ်တယ်ငတေးကတော့စကားမစုံအဖိုးကရင်နွေးလေးတောက်ကြပါအောင်သဘောကောင်းတဲ့အဖိုးပဲငတေးတို့ကိုရင်နွေးပဲငှဲ့တိုင်နေတယ်ငတေးတို့ကထိုချင်းရကြောင့်ခနကလောက်တော့မမကျော်ကျော်မဆက်ဆန်တော့ဘူးသုံးသားရင်နွေးချမ်းတောင်ရင်ပြဲမိလုံနေကြတယ်ဖုခနင်တို့ကဘယ်လိုသွားကြမလို့လဲအဖိုးကြီးရဲ့စကားငတိကဆက်စုရံကောဆိုတဲ့မကြည်ကြီးနဲ့ကြည်ပါတယ်။မြင်းစိုးကတော့လုံးလုံးစေတော့ဘဲသွားမှမသိသေးဘူး။တော်ရဲကိုဆွတ်တိုးနေကြတော့မယ်။ပြန်အဖမ်းခံလိုက်ကြပါလားဖုခါတော်ရဲ့။နင်တို့ကြည့်ရတာတိတ်ပင်ပန်းလို့နဲ့။အဖိုးကြီးရဲ့စကားအစုံငတိကလက်ထက်ရရင်နှီးခွက်ကိုကင်ထားရမှစောင့်ချလိုက်ပြီ။အဖိုးကြီးဒါကြောက်တို့ကိစ္စခမည်းရှာမရှင်နဲ့။အသက်မခံချင်အေးအေးဆေးဆေးနေ။ငတိငေါငန်းပေမဲ့အဖိုးကပြုံးမပြတ်ပါဘူး။ဖားတီနာမယ်ကတောက်ခွဲလွဲအဖိုးကြီးမဟုတ်ဘူးဖို့ခွားရဲ့ဟာပြောလေစိုးလေပါလားငါတဲငတိငတိရစကနေထားပြီးတခုခုလှုပ်ရင်ပြင်စင်နဘေးကမြင်ဆိုးကလှန့်ဆွဲတားတယ်ငတိစိတ်ထင်းกว่า तू ကလက်တလုံးငါတို့ထမင်းရှင်လေกว่าမသိဘူးกว่าငါတကယ်စိတ်မရှိဘူးမင်းကြည့်ချက်ထင်းထားငါလုံမိလိုက်မယ်အေးပါกว่าအေးပါဒါနဲ့ငါတို့ဆက်သွားကြမလားမြင်ဆိုးအမေးကြောင့်ငတိကအပြန်ဘက်စီကိုတစ်ချက်လှမ်းကြည့်လိုက်တယ်ဒီအနေထားနဲ့ဆက်သွားပါကချမ်းစိတ်တဲ့ရာသီဥတုကိုသူတို့နှစ်ဦးရင်ဆိုင်မှုဖြစ်နိုင်အောင်မတော်တော့ဘူးငါတို့ဒီမှာပဲအိမ်မယ်ဟေ့ဖိုးကြီးကျို့တို့ဒီမှာပဲအိမ်မယ်ခမရရုပ်ရုပ်လို့ဖို့မစိုးစားနဲ့နော်အဖိုးကြီးကအပြုတ်မပြတ်ခေါင်းညိတ်ပြတယ်အဲ့နောက်ငတေးဟာမိဖို့အနေမိပြန်လာလုံးတယ်မိလုံးနေရင်မကြမီအချိန်မှာတော့ငတေးရောမြင့်ဆိုးပါမထိန်နိုင်လာအောင်ငိုင်းမြင်းလာတယ်ငိုင်းနေရင်မြင့်ဆိုးကရုပ်ချီးခွေလဲကြကအိပ်ပျော်သွားတယ်ငတိကတတိတော်ရှိသေးတယ်နေရင်ထိုင်ရင်မြင့်ဆိုးလဲကြအိပ်ပျော်သွားမှုကြောင့်တခုခုမှားယွင်းသွားပြီဖြစ်ကြောင်းသူနားလည်လိုက်တယ်အဖိုးကြီးခမည်း
ငါတေအဖိုးကြီးထံကိုကြည့်ရင်ရေရွတ်တယ်။စကားတန်တို့ကလေးလံနှိကွေးနေတယ်။မြင်ကွင်းတို့ကမသေးခွဲတော့ဘူး။မြင်နေရတဲ့အဖိုးအိုရဲ့ရုပ်သွင်ကလိုင်းခတ်နေတဲ့ရေပြင်ထက်ကပုံရိပ်တစ်ခုလိုပဲ။ရှည်လိုက်တူလိုက်ဖြင့်လှုပ်လှုပ်ရှားရှား။အပြစ်ရှိရင်အပြစ်ခံရမယ်လေပုပ်ဖွားတော့ရဲ့။အဖိုးကြီးရဲ့အတန်ကငါတေနားတဲ့စီမှာကြားတစ်ချက်မကြားတစ်ချက်။ထို့နောက်မှာတော့ငါတေဟာစိတ်ကိုတတိနဲ့ထင်းကတင်းထားနေလျက်ကပင်အာယုံတို့ဟာရုပ်ချီးပေါင်ပိုက်သွားပါတယ်။နနက်၃နာရီဝင်းကျင်ခန့်ရဲဘက်အချင်းစခန်းတစ်ခုလုံးကြွက်စီညံလာတဲ့အတန်တွေထိုအတန်တွေကြောင့်မိုးဆိုးအရက်မှကြီးဖြစ်တဲ့ကျွန်တော်အိမ်ရထက်စီကစက္ကနေထားမိတယ်ကျွန်တော်နိုးပြီးရှေ့စနောင်းဆက်မဲ့နဘေးကဆူလီလဲထားတိုင်းလာပါတယ်ဆရာဆိုင်ဘာဖြစ်ကြလဲမသိဘူးအေးကွာဘာများလဲမသိဘူးလာလာတော့ကြည့်ကြရအောင်လူရမေကတနက်တော်ယူခဲ့ခြင်းနှုတ်သားအမဲပြစ်ရိုင်ဖယ်တယောက်တစ်လက်စီကင်ပြီးဒဲကုန်းစီကအောက်ကိုဆင်းခဲ့ကြတယ်အောက်ဘက်ရှိဂိဝါစီမှာတော့အချင်းဦးစီးကဝန်ထမ်းများအားလုံးနေပါဆူယုံဆူယုံနဲ့ဘာဖြစ်ကြလဲဝန်ထမ်းတယောက်ရဲ့အနာကပ်ကကျွန်တော်မေးလိုက်တယ်မနေ့ကလွတ်သွားတဲ့ရဲဘက်နှစ်ယောက်ပြန်မေးလို့ရစရာဝန်ထမ်းတွေကကိုအောင်တောင်းရဲ့မိတ်ဆွေဖြစ်တဲ့ကျွန်တော်ဆရာလို့ဝင်ခေါ်တယ်ဟာဘယ်ကနေဘလို့မိရလဲအဲ့ဒါတော့တိတ်ချမသိသေးဘူးဆရာဒါပေမဲ့ဂိတ်ကင်းကပြောတော့မနေ့နှစ်နာရီခွဲလောက်မှာကရင်ဖိုးကြီးတယောက်ရောက်လာပြီးဒီကရဲဘက်နှစ်ယောက်ကိုလမ်းဘေးနားမှာအိတ်နေရတွေ့တယ်လို့လာပြောသွားတာတဲ့တရင်ရရချင်းပဲဆရာအောင်တောင်းတို့ကားနဲ့ထွက်သွားကြတယ်ဟင်ဟုတ်လားကျွန်တော်အံ့ဩဝမ်းသာမိသွားတယ်တရင်တိကျကိုထပ်မံသိချင်ပေမဲ့ကြံရင်နေတဲ့ဝန်တန်းတွေကအတိအကျအပြည့်စုံသိနိုင်မှမထင်ဘူးဒီတော့ကိုအောင်တောင်းတို့ပြန်လာကိုစောင့်ဆိုင်းယုံသားရှိပါတယ်အတန်ကြာစောင့်မေးမကြမီမှာနှင်းမုံများအကြားစီမှာစကန်းစီလာနေတဲ့ကားမိယာကိုလှမ်းမြန်လိုက်ရတယ်ကိုအောင်တောင်းတို့ကားပင်တောင်းအောင်ကြမှာကားကခဲကိုဆိုက်ရောက်လာပြီကားရဲ့ဘေးခေါင်းကမ်းမှာကိုအောင်တောင်းဆင်းလာတယ်ကျွန်တော်ကိုမြင်တော့ဝမ်းသာအားရနဲ့ကိုဆိုင်ရင်ကျွန်တော်ကိုတော့ဖာတီတာကွဲလွဲကကူညီလိုက်ပြီဗျာဗျာဘလို့များလဲဒီလိုကိုဆိုင်ရမနဲ့အတော်ကခဲကိုကရင်ဖိုးကြီးတယောက်ရောက်လာပြီရဲဘက်တွေကိုလမ်းဘေးမှာတွေ့ရလူကင်းသမားကိုပြောလာတယ်အဲ့ဒါနဲ့ကင်းသမားကနေရအတိကြမေးပြီးနမေကိုမေးတော့တာကွဲလွဲလို့ဖြေတယ်တဲ့ဒါနဲ့ပဲကင်းသမားကသူ့ကိုခဏစောင့်ခိုင်းပြီးကျွန်တော်စီကိုတည်င်းလန့်ပုန်နေတော့တည်င်းလာပို့တဲ့ဖိုးကြီးကနေရာမှာမရှိတော့ဘူးတဲ့ကျွန်တော်ရောက်လာတော့ကင်းသမားတွေအားလုံးကင်းယုံပတ်ဝန်းကျင်မှာလိုက်ရှာနေကြတာကျွန်တော်ကအကြောင်းသိဆိုတော့ရှာမနေနဲ့ပြောပြီးချက်ချင်းပဲသူပြောတဲ့နေရာသွားကြတာကိုဆိုင်ရင်ဟိုရောက်တော့ဘာထိုးလဲကိုအောင်တောင်းအမလီဗျာဖာတီပြောသွားတာပြားစကန်အထက်နာကကျွန်းပင်အောင်လို့ပြောသွားတာတကယ့်ကိုနေရာအတိအကျပဲကျွန်တော်လည်းရောက်ရောမောင်မင်းကြီးသားနှစ်ယောက်ကကာလန်ဘေးကျုံးမင်ကြီးအောင်မှာအိမ်မောကိုကြလို့ကျွန်တော်တို့နှိုးရတာမနေနှိုးခဲ့ရတယ်။တကောင်သားတွေကနှိုးနှိုးချင်းကျွန်တော်တို့မြင်တော့မျက်လုံးပြူးသားနဲ့ကြောင်တောင်ဖြစ်ကုန်ကြပြီ။အဖိုးကြီးတာခွဲလွဲကောလို့မေးကြတယ်။အဲ့ဒါနဲ့ကျွန်တော်လည်းမင်းတို့သူဖမ်းလာတာလို့ပြောတော့နှစ်ယောက်စလုံးမယုံကြဘူး။အဲ့ဒါနဲ့ကျွန်တော်ကတာခွဲလွဲဆိုတာလူမဟုတ်ပဲနေပန်ကြီးရဲ့လို့ပြောပြတော့မှတကောင်သားတွေကကြောက်လန့်ကုန်ကြရဲ့ဗျာ။ကိုအောင်တောင်းကရဲဘက်ပြန်မိခဲ့ပြီမို့အဆုံးစုံကိုဝမ်းသာနေတယ်။အေးဗျာတကယ်ထူးဆန်းတာပဲ။ဟုတ်တယ်ကိုဆိုင်ရဲ့။ဘာပဲဖြစ်ဖြစ်ကျွန်တော်အတွက်ကတော့ဒီကိစ္စမှာဖတီတာခွဲလွဲကိုတိတ်ကျေးဇူးတင်မိတယ်။ပြီးတော့ဒါရီယာကိုဆိုင်တို့ဆရာတပည့်နဲ့ထမင်းဆိုင်ကဖတီကိုကျေးဇူးလည်းမကင်းဘူး။ကဲကိုဆိုင်ရဲ့ဟိုနေ့ရောက်ဘာတွေကြုံခဲ့တယ်လဲဆိုတာတော့မနဲ့မိုးလင်းမှပဲမေးတော့မယ်။လောလောဆယ်တော့ကျွန်တော်အထက်ကိုတည်င်းပို့အောင်မယ်ဗျာ။ Okay ကိုအောင်တောင်းကိုအောင်တောင်းကကားပေါ်ပြန်တက်သွားတယ်။အဲ့နောက်ကားလေးကကျွန်တော်တို့အနီးကဖြတ်တန်းမောင်းနှင်သွားတယ်။ဒီအတွက်ကိုအားလုံးအတွက်ပွဲလို့ပေးဦးမယ်ပြော။ကိုအောင်တောင်းကဝမ်းသာအားရနဲ့အော်ဟစ်သွားတယ်။ကားရဲ့အနောက်ခန်းစီမှာတော့အဖြူရောင်ရဲဘက်ဝတ်ဆောင်ပြေဝန်တန်းတွေအလယ်မှာပုံစံထိုင်နေလျက်ရှိနေကြတဲ့ရဲဘက်နှစ်ဦး။ဒုနေမနက်9နာရီဝန်းကျင်မှာတော့ကိုအောင်တောင်းနဲ့ကျွန်တော်တို့ကအဖိုးတာကွဲလေးနဲ့မျက်ဝါးထွန်းထွန်းဆောင်ခဲ့ကြတဲ့ရဲဘက်ပြေငတိန်နဲ့မြင့်ဆိုးတို့ကိုဖြစ်ချောင်းကုံစင်မေးမြန်းမိတယ်။သူတို့ရဲ့ပြောပြချက်အရအဖိုးတာကွဲလွဲဆိုတဲ့နေပိုင်ကြီးဟာကျွန်တော်တို့ရခင်ကကြားဘူးနေကြပုံမြင်ဝတ္ထုများစီကနေပိုင်များလို့ကြံကြံတန်တန်မဟုတ်ပဲရဲဘက်ပြေးနှုတ်ဦးပေါ့ဥပဒံမြင်တဲ့စီယုံထိမ့်သိမ့်ပြီးခဲ့ကြောင်သိရတယ်ထိုနေ့ကမနေ့စိန်နိုင်ခန့်မှာထောင်ကြီးစီကကားရောက်လာခဲ့ပြီးအထက်ပါရဲဘက်နှုတ်ဦးကိုလာရောက်ခေါ်ဆောင်သွားတယ်ညနေပိုင်းမှာတော့ကျွန်တော်ကိုအောင်တောင်းနဲ့စိုးလေးတို့ဟာလက်ဆောင်ပစ္စည်းတချို့နဲ့အတူထမင်းဆိုင်ကဖာတီတို့ထံတွားရောက်ကြတယ်ဖာတီတို့ထံရဲဘက်ပြေးတွေကိုဖာတီတာကွဲလွဲရဲ့ကိုညီမှုနဲ့ပြန်လဲဖမ်းမိပြီဖြစ်ကြောင်းပြောတော့
အမိုးနဲ့ပါတီကအလုံးဝန်းတာနေကြတယ်ပါတီတို့ထံရဲဘက်ပြင်းများကိုပါတီတာခွဲလေးရဲ့ကူညီမှုဖြင့်ပြန်လည်ဖမ်းမိဖြစ်ကြောင်းပြောတော့အမိုးနဲ့ပါတီကအလုံးဝန်းတာနေကြတယ်အဲနောက်ပါတီတို့ထံလက်ဆောင်တွေပေးရပြီးတော့အမိုးနဲ့ပါတီကကျွန်တော်တို့ကိုထမင်းကျွေးတယ်အဲနောက်စကားစမြည်ပြောရမှာအမိုးနဲ့ပါတီတို့မှသူတို့ရဲ့ဘိုးဝေးများလက်ထက်ကလေးကအမြဲတစေကူညီဆောင်မခဲ့တဲ့ပါတီတာခွဲလေးရဲ့အံ့ဩဖွယ်အကြောင်းတွေကိုဝန်တာအားရပြောပြကြတယ်ထိုနေ့မှာပဲအားလုံးမိတ်ဆက်ဖြစ်ခဲ့ကြပြီးဖားဒီရဲ့အမေမှာစောနေတာဖြစ်ကြောင်းနဲ့အမိုးရဲ့အမေမှာနော်ကလေးဖောလို့သိခဲ့ကြတယ်ညနေ၄နာရီခန့်မှာတော့တောင်းသားဖားဒီတို့စီကပြန်ခဲ့ကြတာစကန်းစီမဝင်သေးပဲတောင်ငူမျိုးစီဆက်ဆင်ပြီးညစာစားပွဲအတွက်လိုအပ်တာတွေဝယ်ချမ်းကြပြီးတော့ပြန်ခဲ့ကြပါတယ်ထိုညကကိုအောင်တောင်းရဲ့ညစာတဲခင်းပွဲကိုအားလုံးကပျော်ရွှင်စွာပင်ဆင်နွှဲခဲ့ကြတယ်ကျွန်တော်အဲ့တုန်းကကိုအောင်တောင်းရှီယာလေးမိုင်ဒေတာမှာတပတ်ခန့်ကြာခဲ့တယ်။ထိုချိန်တော့တွင်ကိုအောင်တောင်းရဲ့အားလိုက်ရှင်များမှာအထက်လိတ်သူဘက်စီကိုတက်ကနှစ်ခါတိတိအမဲပြစ်ခတ်ခဲ့တယ်။အမဲပြစ်ခတ်ရမှာလဲဖဒေတာခွဲလွဲကိုတင်မြောက်ပတ်တာပြီးမှသာပြစ်ခတ်ခဲ့ကြတယ်။ကျွန်တော်အဲ့တုန်းကကိုအောင်တောင်းရှီယာလေးမိုင်ဒေတာမှာတပတ်ခန့်ကြာခဲ့တယ်။ထိုချိန်တော့တွင်ကိုအောင်တောင်းရဲ့အားလိုက်ရများမှာအထက်လိတ်သူဘက်စီကိုတက်ကနှစ်ခါတိတိအမဲပြစ်ခတ်ခဲ့တယ်။အမဲပြက်ခတ်ရမှာလဲဖာတီတာခွဲလွဲကိုတင်မြောက်ပတ်တာပြီးမှသာပြက်ခတ်ခဲ့ကြတယ်။ဖာတီရဲ့ကူညီမှုကြောင့်ပဲနှစ်ခေါက်စလုံးအမဲရရှိခဲ့တယ်။ပထမကြိမ်ကဆက်တကောင်ရရှိခဲ့ပြီးဒုတိယတစ်ခေါက်မှာတော့တောဝက်တစ်ကောင်နဲ့ခြေတစ်ကောင်ရရှိခဲ့တယ်။အမဲပြက်ခတ်ရမှာဖာတီစောင်းနေတိုင်အကူညီဖြစ်ရဲ့နေပိုင်လက်နက်ကင်ငိမ့်ချင်းအဖွဲစီကိုခွင့်တောင်းခဲ့ရပါတယ်။ထိုရရှိတဲ့အမဲတို့ကိုစကန်းစေယူဆောင်ခဲ့ကြပြီးအမဲပြက်ကအသားတချို့ကိုဖာတီစောင်းနေတာတို့ထမင်းဆိုင်စီပို့ပေးခဲ့ကြတယ်။တပတ်ပြည့်မြောက်တဲ့နေ့မှာတော့ကျွန်တော်ရောစိုးလေးပါနောက်ပိုင်းကအလုပ်တွေရှိရာရန်ကုန်စီအပြန်ခရီးစတင်ခဲ့ပါတယ်။အဲတုန်းကကြာမနေခဲ့ရပဲပြန်ခဲ့ကြပေမဲ့ကျွန်တော်ယင်ထဲမှာတော့လေးမိုင်ဒေတာနဲ့ထိုးစင်ကထူးဆန်းအံ့ဩဖွယ်အကူအညီပေးရတဲ့မုတ်ဆိုးတာခွဲလွင်နဲ့အတူထမင်းဆိုင်ကဗာတီစောနေတာတို့လင်မယားကိုယခုထက်ထိတတိယနေမိပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်